ဆက်လက်ပြီးတော့တင်ဆက်ပေးမှာကတော့ဒါဘိုးချုပ်မွေးနေ့မှာဆိုရင်ဘိုးချုပ်ပြတိုက်ကိုလာရောက်တဲ့သူဟာပုံမှန်ထက်ကိုပဲနှစ်ဆကျော်မြင့်တက်ခဲ့တယ်ဆိုတဲ့အကြောင်းပဲဖြစ်ပါတယ်။ဘိုးချုပ်အောင်ဆန်းရဲ့တရားနှစ်နှစ်ပြည့်မွေးနေ့မှာတော့ရန်ကုန်မြို့ကဘိုးချုပ်အောင်ဆန်းပြတိုက်ကိုလာရောက်လဲပတ်သူတွေဟာများပြားခဲ့ပါတယ်။ဒီလိုမျိုးလာရောက်လဲပတ်သူတွေဟာဆိုရင်လေပြတိုက်ဖွင့်လက်ချိန်မနက်ပိုင်းကတည်းကကိုပဲစီကားနေတာဖြစ်ပြီးတော့တနေ့ကုန်ကိုပဲလာရောက်သူတွေနဲ့များပြားနေခဲ့တာလည်းဖြစ်ပါတယ်ရှင့်။ဟုတ်ပါတယ်။ဖေဖော်ဝါရီလ13ရက်နေ့မှာကြာရောက်တဲ့ဘိုးချုပ်အောင်ဆန်းရဲ့တရားနှစ်နှစ်ပြည့်မွေးနေ့မှာရန်ကုန်မြို့နှမောက်လမ်းမှာရှိတဲ့ဘိုးချုပ်ပြတိုက်မှာတော့ပုံမှန်နေ့တွေထက်ကိုပဲလာရောက်တဲ့လူတွေနဲ့အထူးစီကားခဲ့တာပါ။ပုံမှန်နေ့တွေမှာဆိုရင်တော့လာရောက်ကြည့်ရှုသူက100နီးပါးလောက်ပဲရှိပြီးဖေဖော်ဝါရီလ13ရက်နေ့မှာဆိုရင်ပြည်ရင်းပြည်ပကနိုင်ငံသားသားဧည့်သည်တွေနဲ့ပဲမနက်ပိုင်းမှာတည်းလာရောက်ကြည့်ရှုတဲ့အရေအတွက်ကတော့100နီးပါးအထိရှိခဲ့တယ်လို့လည်းသိရပါတယ်။ဒါတွေနဲ့ပတ်သက်ပြီးတော့လည်းလာရောက်ကြည့်ရှုခဲ့တဲ့ပြည်သူတို့ရဲ့ပြောပြမှုတွေကိုတင်ဆက်ပေးလိုက်ပါရစေ။ဟုတ်ကဲ့။ဘိုးချုပ်ဆိုတာဘိုးချုပ်ကတကယ့်ကိုလေးစားတဲ့သူတစ်ယောက်ဖြစ်ပါတယ်။သူကဘယ်သူပဲဘလိုပဲကြောက်ကြောက်ပါလိ။အားလုံးကိုအနစ်နာခံစိတ်နဲ့ဆွလို့တဲ့စိတ်နဲ့သူကလေးစားပါတယ်ခင်ဗျာကျွန်တော်တို့ဘူချုပ်ရဲ့ဒီအိမ်ပြတိုက်ကိုရောက်လာတဲ့ခါကျတော့ဘူချုပ်ဒီစီမံထားတဲ့ဟာလေးပေါ့နော်စပန်းကုန်းစပန်းခန်းအဲအဲ့လိုလေသူရဲ့ဟိုစကိုက်တာစိတ်ဓာတ်လေးတွေပေါ့နော်အကျင့်လေးတွေအဲ့ဒါလေးတွေကစီစနစ်နဲ့သွားတာလေးတွေမြင်တယ်အဲကျွန်တော်တို့လည်းအဲ့ဒါလေးလေးအိမ်တိုင်းမှာဆိုရင်လိုအပ်တယ်လေအဲဟုတ်တယ်မလားအိမ်တိုင်းမှာကျွန်တော်တို့ကောင်းမှာပဲကျွန်တော်တို့တိုင်းပြည်ကိုအုပ်ချုပ်ရရမှာကိုအဲ့ဒါလေးတွေလိုအပ်တယ်အဲကျွန်ဘူချုပ်ဒီမှာနေဝါရကစပန်းကုန်းစပန်းခန်းရှိတယ်အဲအားလုံးအစည်းအဝေးခန်းဆိုလည်းအစည်းအဝေးခန်းအားလုံးတည်တည်တတ်တတ်လေးရှိရဲ့ကျွန်တော်မြင်တယ်စီးစနစ်ကြီးတဲ့လူလိုပဲကျွန်တော်မြင်တယ်ဒီမှာဆိုရင်လည်းဗိုလ်ချုပ်ပြတိုက်ကိုလာရောက်ကြည့်ရှုသူတွေအတွက်ကိုတော့ဝင်ကြီးအနေနဲ့အခမဲ့သတ်မှတ်ပေးထားတာဖြစ်ပြီးတော့ဗိုလ်ချုပ်ပြတိုက်ကိုလာရောက်ကြည့်ရှုလေ့လာတဲ့ပြည်သူတွေအတွက်ကိုလည်းဗဟန်းမြို့နယ်ကယမီယဖာတွေနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကနေပေပြုတ်နံများနဲ့ကော်ဖီတို့ကိုလည်းဒါကျွေးမွေးခဲ့တယ်လို့လည်းသိရပါသေးတယ်။ဒါနဲ့ပတ်သက်ပြီးတော့လည်းဗိုလ်ချုပ်အောင်ဆန်းပြတိုက်ကတာဝန်ရှိသူတဦးရဲ့ပြောဆိုမှုတွေကိုဆက်လက်တင်ဆက်ပေးလိုက်ပါရရှင်။ဘူချုပ်ပြတိုက်ကတော့ပုံမှန်ဆိုရင်မားတို့မြန်မာနိုင်ငံမှာရှိရပြတိုက်အားလုံးရပိတ်ရပေါ့တနင်္လာနေ့ကပြတိုက်ပိတ်ရပေါ့နော်ဒါပေမဲ့ဒီနေ့ကကြတော့ဟိုဘူချုပ်ဆန်ရမွေးနေ့ပေါ့ဟိုတရားနဲ့နဲ့မြောက်မွေးလေဆိုတော့မားတို့ဌာနရဲ့ညွှန်ကြားချက်ရဒီနေ့ပြတိုက်ကိုဖွင့်ပြပြီးရောအများပြည်သူတွေကိုပြသခြင်းဖြစ်ပါတယ်ဘူချုပ်ရဲ့စိတ်နေစိတ်ထားဘူချုပ်ရဲ့ဒီတိုင်းပြည်ပေါ်ကိုဘလို့ချစ်ပြီးရောသူအနစ်နာခံပြီးလှုပ်ဆောင်ခဲ့တဲ့လှုပ်ဆောင်ချက်တွေဘူချုပ်ရဲ့ဝါသနာပေါ့ဘူချုပ်အစားဖက်ဝါသနာပါဒီခေတ်ကလေးတွေစတဲ့ဖတ်ဖို့အတွက်ကိုနမူနာပြဖို့အတွက်ဒီရုပ်ထုလေးကိုလည်းနမူနာလောက်ထားတဲ့သဘောမျိုးသူတို့တိအောင်လို့ပြောတော့ဒီကလေးတွေ Facebook တွေတုံးနေမဲ့အစားအဲ့ချိန်မှာစာလေးတွေဖတ်ပြီးတော့ဒီဘိုးချုပ်လိုတစ်ချိန်မှာတိုင်းပြီးခေါင်းဆောင်နေလည်းဖြစ်ပေါ်စေခြင်းနဲ့ဘိုးချုပ်ကလည်းအမြဲမှတ်တရရစေခြင်းဆိုတဲ့ဆန္ဒပေါ့ဒီကလေးတော့ရှိပါမနေ့ကဖေဖော်ဝါရီလ13ရက်နေ့ဘိုးချုပ်မွေးနေ့ကိုတော့ဒါကလေးများနေ့အဖြစ်ကိုပဲသတ်မှတ်ထားသလိုမြို့နယ်တွေတိုင်းမှာဆိုလို့ရှိရင်လည်းကလေးတွေအတွက်ကိုပဲစွန့်ရင်ပြိုင်ပွဲတွေကိုလည်းကျင်းပပေးခဲ့ကြရလည်းဖြစ်ပါတယ်ရှင့်ဟုတ်ကဲ့ပါရှင့်